ပြင်းထဲမှာလည်းမရရှိပါတယ်လို့အကြီးလည်းရှိပါတယ်လို့မြန်မာလေးလည်းရှိပါတယ်အဲ့တော့ဘာလို့ရှိပါတယ်လို့ရင်ထဲမှာရကူရေးပြောင်းဝင်နေပါတယ်ဗျငလောဆဲတော့အဲ့ဒါပါလို့ရှိပါတယ်တရားပြောတယ်ကိုယ့်ရဲ့အမှုပြတွေကိုပြန်ပြီးတော့ပိဆက်ကိုပြင်ဆင်ရမယ်ခန်းစားချက်လေးအရင်ရခဲ့တယ်ပေါ့နော်ရနေကြစလို့ပြန်လိုက်တာပါဗျအဲ့နေရာမှာကျွန်တော်တအူးမောင်ဖြစ်ပါမှာဖြစ်ပါတယ်ဆဲကတော့ကျွန်တော်တို့ဒီခလေးနဲ့ပတ်သက်တဲ့ feeling ပေါ့ကျွန်တော်ခလေးဆက်ကိုခလေးဆက်တော့ဖခင်တယောက်ရဲ့ feeling အဲ့ဟာပဲအဓိကတန်ဖို့အဲ့ move ကိုအဓိကပြင်ဆင်တာများပါတယ်အဝတ်စားတော့ကျွန်တော် style လေးတွေကျွန်တော်ရတော့ close ရှိပြီလားဆိုတော့အဲ့စိတ်ခံစားချက်ကိုပဲပုံဦးစားပေးတာပေါ့နည်းနည်းစိုက်ကုန်နည်းနည်းဆန်တဲ့ဟာလေးတွေပေါ့အဲ့ဒါလေးအော်ရင်ထဲမှာလည်းမရရှိပါတယ်လို့အေးလည်းရှိပါတယ်လို့မြန်မာလေးလည်းရှိပါတယ်အေးတော့မအောင်ရှိပါတယ်လို့ရင်ထဲမှာကိုယ်ဘေးနားနေပြီးတော့ကုညီပေးကြတဲ့လူရှိပါတယ်အဲ့ဒါတော့ကျွန်တော်ရဲ့ပုံစံလေးကိုချိန်တင်တယ်ပေါ့နော်အနေထိုင်ပြောဆိုစတိုင်လေးအစဖြည်းဖြည်းချင်းချိန်တင်တယ်ပေါ့ကျွန်တော်လည်းဖြည်းဖြည်းချင်းချိန်ကြတာပါအဲ့ကျွန်တော်ရဲ့ဘေးနားမိတ်ဆွေကောင်းတွေကြောင့်ကျေးဇူးကြောင့်ပါပဲလူပညာတော့ကျွန်တော်ကျမ်းမာရေးကောင်းတဲ့စိတ်ကောင်းကောင်းနဲ့ပေါ့နော်အသက်ရှင်ပြီးဖိတ်သက်အားပေးသေးတယ်ကျွန်တော်လုပ်ပါပါတက်ကြီးလာလို့ရှိရင်တော့ကျမ်းမာရေးတစ်ခုရှင်းချက်လေးရှိလာမှာပဲဆိုရင်တော့အဲ့အားလေးပြောတာပေါ့အဓိကတက်ကြီးရရှိလုပ်မှာပေါ့နော်အဲ့လိုလေးပေါ့မိပါနဲ့ကျွန်တော်ရဲ့နားမရှိတဲ့အခုလက်ရှိမိတ်ဆွေကောင်းတွေတော့ပြန် craft ဖြစ်နေတယ်ပြီးတော့ကျွန်တော်ပိတ်သက်တွေလည်းပါပါတယ်ကျွန်တော်လုပ်ချင်တာလေးလုပ်ချင်ရပေးတာလေးရဲ့သူတို့ရဲ့အားပေးစကားလေးတွေကျွန်တော်ပုံအားရှိစေပါတယ်ကြောက်